AOD လင်းပိုင်တို့ဌာနီပရီမီယာနဲ့အတူပူပေါင်းကာကွယ်မြန်မာတို့ရဲ့ပရီမီယာကအဆောင်နဲ့ AOD လင်းပိုင်တို့ဌာနီပရီမီယာနဲ့အတူပူပေါင်းကာကွယ်မြည်ဆိုတဲ့အစီအစဉ်လေးမှာပါဝင်ကြပါစို့ ချီလီနိုင်ငံမှာတော့နှစ်သက်ကူအကျိုးပါတီပွဲကျင်းပနေကြတဲ့လူငယ်လူရွယ်တွေအစုလိုက်ကြီးကိုရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့ပါတယ်။ ဒီဇင်ဘာ 30 ရက်ကစန်ဒီယေဂိုမြို့တော်ကရှင်ပြန်တခုမှာလူငယ်တွေစုပြီးနှစ်သက်ကူအကျိုးပါတီကျင်းပနေရပါချီလီမှာကရောဂါကူးစက်မှုတွေကြောင့်စန်ဒီယေဂိုအပအဝင်ဒေသတော်တော်များများမှာလူစုလူဝေးမဖြစ်အောင်လို့အသွာလာကန့်သတ်ပြီးလော်ရောင်းကျင်ညာချက်တွေထုတ်ပြန်ထားပါတယ်။ပါတီဝဲကျင်းပနေရကိုတည်င်းရှာသွားတဲ့ရှဲတွေဟာပတ်ပေါင်းစုံကနေပိတ်ဆို့ပြီးအလစ်ဝင်ဖမ်းရကနေလူငယ်လူရွယ်တော်တော်များများအဖမ်းခံလိုက်ရပါတ
Usa Kanayatu, Chautin Jone, Tisong to Garo, Tatang Chautan Joti, Nyapianiava,